စည်းကမ်းချက်အရအဲဒီညမှာပြန်ဆိုရဲလူမျိုးထဲမှာအမှားအနည်းဆုံးသူကိုရွေးချယ်ရတယ်ပြီးတော့အသင့်တော်ဆုံးသူရွေးချယ်ရတယ်ဒါပေမဲ့ပြန်ကြည့်လို့ရှိရင်ဒီလိုလိုထားခဲ့စရာအကြောင်းမရှိဘူးစီဇန်တစ်ခုလုံးတောက်လျှောက်မှလည်းအာလိဟာချင်းမရှိတဲ့အပြင်ပေါ့နော်ဖိုင်နယ်နဲ့ထိုက်တန်ဆုံးလူမျိုးလို့သူတို့ရွေးချယ်တယ်ဒါအတွက်လည်းသူတို့အနေနဲ့ဂျင်းနေမှုရှိရဲလုံးဝစိတ်ကိုတော့ရလို့ဆိုလည်းဘာကစားချက်မှမရှိဘူးဆိုရောဆရာဆက်ခုဆရာဆရာမြင့်မောင်ဆရာနန်းအောင်တုံးသက်ပြီးတော့ပြောခဲ့ကြတယ်ပြီးတော့မက်တင်ဆာမကိုရာလည်းဆုံးဖြတ်တဲ့ process မှာပါခဲ့တယ်အဲ့ဒီ on the spot မှာလည်းသူတို့တွေကဒေးဗစ်ကိုကယ်တင်ဖို့ရွေးချယ်တယ်ဆိုတော့ဒါအတွက်ကတော့အရန်ကိုယ်မျိုးကောင်းပါတယ်ကိုကိုရာကဘယ်လိုခံစားမိနေလဲဟုတ်ပါတယ်ပြောမယ်ဆိုတော့မဲဖက်မှလည်းမနိုင်ဘူးဒီပြန်တဲ့ထဲမှလည်းမနိုင်ဘူးပေါ့နော်ကျွန်တော် save ပါတော့မှုရှိနေတယ်ပေါ့နော်ကိုရီးယားလည်း RPN လိုမျိုးပဲကောင်းဆုံးတော့လို့ save dot ချက်နေတဲ့အချင်းချင်းလည်းအခုလည်းအဲ့လိုမျိုးပြန်ပြောနေတာဒါပေမဲ့ဆရာရဲ့ season 1မှာတော့လည်း save ကိုမတုံးခဲ့ဆိုတော့နောက်ဆုံးဆုံးပြချက်ကသူတို့လေးဦးလက်ထက်မှာပဲဒီကျွန်တော်ကပြန်ရကြည့်နေဦးမယ်တက်လာတာဆိုတော့တကယ်တုံးပြတော့မှာပဲအင်းချကြည့်တာပေါ့နော်အဲ့တော့အဲ့လိုတုံးပြမယ်ဆိုတော့မသိခင်အချိန်မှာတော့အရင်လဲ save လို့ရှာနေကြပါဒီလိုဆိုလို့ရှိရင်လည်းတချင်းသုံးပုံနေတာဒီဆိုရှင်ပြန်ခဲ့ရဆိုတော့တပုတ်ချင်းစီရဲ့ခံစားချက်နဲ့အဲ့မှာအခုအခြေဆုံးအပိုင်းတွေလည်းပြောပြပေးပါပုံမှန်တိုင်းပါပဲပရမဆုံး hallelujahဟုတ်ကဲ့အားဒီချင်းကကြတော့ကျွန်တော်လည်းအမြဲတမ်းရည်တည်ပြီးတော့အမြဲတမ်းဆုံးမကဆွေးပေါ့ဟုတ်ကဲ့ဒါပေမဲ့ဒီတစ်ခါကျတော့အရင်ကအဆိုနေတာတချင်အပေါ်ဆန်တိုက်ပုံနဲ့ကျွန်တော်မူရင်းပုံနဲ့လည်းပြောင်းဆိုရတယ်ပြင်ကွေး idea နဲ့တော့ထည့်ထားတဲ့ချင်းလေးပေါ့ဟုတ်ကဲ့ချင်းကကျတော့ကျွန်တော်ဆယ်တော့ရှင်ပြန်ရတဲ့တချင်ဖြစ်နေတော့လေစိတ်ထဲမှာတော့မဆိုးတင်လို့ရှာနေသေးတယ်ဒါပေမဲ့ဒီချင်းဆဆိုတော့ကောင်းကောင်းမှုမယ်ပြောတာမျောသွားတာတော့မဟုတ်ဘူးကျွန်တော်တော့မျောသွားအခြေအနေနဲ့တော့အဲ့ချင်းကတော့တော်လေးကောင်းပါလေ kitchen chair she from your tone she got your hair from your lips she drew the hallelujah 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 okay not the boat ပြန်လာပါဘောเนาะဒီချင်ကြတော့ကိုထွန်းခံတစ်ချက်အရင်လည်းကောင်းတယ်သူလူချင်းကိုယ်တိုင်ကအရင်ကောင်းတယ်ဟုတ်ကဲ့ကြောင်းပေးတဲ့ဆရာကြောင်းပေးတဲ့ version က44 time နဲ့ထဲမှာကောင်းလည်းကောင်းတယ်ဒါပေမဲ့ရတာတော့လုံးဝမတူဘူးဗောနော်ဆိုရတာလည်းမတူဘူးဒါပေမဲ့ဆိုရတာအရင်ကောင်းတယ်အဲ့ဒါကိုကျွန်တော်မှားဖြစ်အောင်မှားလိုက်နေတယ်ဟုတ်ပါဘူးအဲ့တော့ဒီချိန်မှာဆွတ်ဆရာတဖြည်းဖြည်းနဲ့ပုံများလာပြီဟုတ်တယ်ပွဲတော့လည်းရောက်ပြီဆိုပုံမှန်တော့ကျွန်တော်တချင်းကအရင်တော့ဆန်တော့မဆုတ်ခင်ရက်စိတ်လို့ရှားတယ်ဆဆိုလိုက်ပြီဆိုတော့ねအဲ့တချင်းပုံပါပဲဗောနော်စာသားဖြစ်ဖြစ်အကုန်လုံးအရှိကိုကြိုတင်ကြိုတင်ရောက်လာတတ်တယ်ဒီတချင်းမှာကျတော့ဝင်ကလေးကစမှာပြီဆိုတော့တေးရအဲ့နဲ့နည်းနည်းဆိုရတာလဲသူတိတ်မလာတော့ဘောနော်ဟင်းငွေတိတ်မဝင်တော့အဲ့တချင်းမှာကျတော့ Love me to sound in me you love me by me to your amya I can't so agamya you love me now ပြင်းပြင်းတော့ကြတော့စေပေါခါစေပေါခါရညမှာကြတော့ရုပ်မဆွန်ဒီတစ်ချက်ကျွန်တော်ကြိုက်တယ်အဲဟိုကလက်ချင်တော့လည်းဆိုရတာကရင်ကောင်းတယ်ကျွန်တော်အကောင်းဆုံးဆိုနိုင်တယ်လို့ထင်ထားတာပေါ့အဲမထင်ပါပဲနဲ့ဘယ်လိုစိတ်တွေရောက်လာလဲဒီသာသာရှေ့ရောက်လာတာပုံမှန်ဆိုတော့သာသာဒီကြောင်းမတမပြီးခင်မှာတော့ကျွန်တော်အော်ဒါရောက်လာတယ်နော်တစ်ချက်တည်းမှာဆွဲနေအဲ့တပုတ်ကြတော့အဲ့ညမှာမဆွဲဘူးဖြစ်နေတော်လေးရဆွဲနေမတည့်ရသူဆိုလို့ရှိရင်ကိုယ့်ရဲ့ဟိုမောင်မားရဲ့အတွက်များတစ်ခုများအဲ့လိုမျိုးစိုးလာတော့တင်ရမယ်တော့ဘောကွေဒီမကူနာမရှိသေးဘူးလေတိုင်းများရေကုန်လို့ဝေကုန်လဲစေဒီချင်နာချင်ရစီကောဝဲစကဆုံးဘောကချီရတဲ့ပေကြကြတော့ဆရာမြင့်မိုးတခြင်းနဲ့ပြောမှဆိုပွဲဥထုတ်ပေါ့ဒေးဗစ်ဆိုလို့ရှိရင်အကောင်းဆုံးအကြိုက်ဆုံးတခြင်းတွေပြင်ပြင်ရွေးပေးတိုင်းဒီအပြောင်းသေးတယ်ပါတယ်အပရိသတ်တွေကလည်းဒီမှာအရန်သတိထားမိရဲ့ပြောင်းလဲသွားတဲ့အပြောင်းလဲရောမတူညီတဲ့ခွန်အားရောဝင်ရင်းဆိုရှင်နဲ့ဟိုတမျိုးတစ်ပါးလာပြီးပွဲထွက်ပြီးတော့မတူညီတဲ့ခွန်အားလဲသတိထားမိရဲ့ဆိုတော့ကိုကိုတိုင်းအောင်ဆရာရဲ့တခြင်းတွေဆိုတာဘယ်လိုမျိုးအရသာရှိလဲ
โอเคเออเสียเยอะทุกคนที่มาทำมาถ้าผู้ใหญ่เสียทางนี้เนาะถ้าผู้ชิมมาทางนี้เนี่ยเสียเลยกูก็ไม่ได้เก็บเช่นนี้เสียสรุปประชาชนนี่ก็ส่วนแทนผู้ที่ว่าดาววงวงปีเลยโอเคแล้วกูเลยกี้เสียเลยถ้าอยากจะมาที่จะเนี่ยเต็มที่จะมาเลยดูไอ้ชิ้นนี้ส่วนแรกทำมาส่วนเนาะกูว่าเสียเสียจะอุ้ยจะเชื่อส่วนแล้วไหมแล้วกูแค่การเนี่ยจะเอาส่วนลงในหมอนอารมณ์เออเส้นสายพี่เราไปสู่แล้วคู่เข้ามาเสียเลยกูได้อะยังไม่สนุกถ้าดูได้ย่านไหนเนี่ยคุณโอเคเว้นนะซาบีวะนะทีนี้เนี่ยตัดชิ้นเนี่ยเว้ยพี่เราเนาะเราเนี่ยใช่ไหมกูว่าเสียเลยกูได้งั้นฉันเอาตัวยีเว้ยพี่ตีตันยีไปอะเราคงอยู่พวกเขาเลยเข้าไปเออสรุปมันจะฉันเอาตัวเราเลยยังคง